တက်ကြီးလာလို့စိတ်တက်ကြတယ်ဆိုတာကိုကိုယ့်ရဲ့မိသားစုတွေကသတိမထားမိသလိုပဲဆေးရုံဆေးခန်းကြီးသွားပြတဲ့အခါမှာလဲဆေးရုံဆေးခန်းကြီးကအသက်80ကျော်လာပြီ85နှစ်ကျော်လာပြီဆိုရင်နောက်တိုင်းနိုင်ငံတွေမှာကိုယ့်ကိုအဆုံးစီရင်တဲ့အမှုတွေပါများလာတာကိုသွားပြီးတော့တွေ့ပါတယ်။ကျွန်တော်တို့အသက်ကြီးလာပြီဆိုရင်စောစောပြောလို့ isolation နော်တယောက်တည်းခွဲပြီးတော့နေတတ်လာတယ်လူတွေနဲ့မရောဘဲနဲ့နေတတ်လာတယ်အဲ့လိုနေရင်းနေရင်းနဲ့ကျွန်တော်တို့က loneliness ပေါ့အထီးကျန်ဆန်လာတတ်ပါတယ်သူငယ်ပြန်မှတ်ညံချွေရင်းနဲ့ဝေဒနာပေါ့လေမှတ်ညံတကယ်တော့မှတ်ညံချွေရင်းတော့မှတ်ညံချွေရင်းနဲ့ဆိုတော့မှတ်ညံချွေရင်းတာဒါပုံမှန်ပဲအသက်ကြီးလာလို့မေ့တာပဲဆိုပြီးတော့ထင်တတ်ကြပါတယ်အသက်ကြီးလို့မေ့တာတပိုင်းပေါ့အသက်ကြီးလို့မေ့တာတင်မဟုတ်ဘဲနဲ့ဟလာဒီ dementia ဖြစ်လာတဲ့သူတွေမှာကြတော့မေ့တာတွေကပို့ပြီးတော့စိုးဝါလာတဲ့ပြင်အတွေးခေါ်တွေမှာပါတွေးတာတွေမှာပါဟလာပြဿနာဖြစ်လာတတ်ပါတယ်ဒါလည်းမကောင်းအပြုတ်မှုတွေမှာလည်းပြောင်းလဲလာတာတွေရှိတယ်တန်တရာစိတ်တွေဝင်လာတာများလာတာတွေရှိသလိုဟလာဘယ်သူမှမရတဲ့အာယုံတွေဟလာဘယ်သူမှမကြားတဲ့အတန်တွေကြားတယ်ဘယ်သူမှမမြင်တာတွေကိုမြင်တယ်ဆိုတဲ့အတိုင်းဓာတ်ကြီးရောက်သွားတဲ့လူမျိုးတွေလည်းရှိပါတယ်အသက်ကြီးလာတဲ့အခါမှာလူမလေးခွေးမခန့်ဖြစ်လာတယ်ဖြစ်လာပြီးတော့ဘာတွေဖြစ်လဲဆိုတော့အဲ့လိုခန္ဓာကိုယ်ပိုင်းဆိုင်ရာနော် physically နော်စော်ကားတာနှိပ်စက်တာမျိုးတွေရှိသလိုဟလာပါးစပ်နဲ့ပြောဆိုပြီးတော့ယုံရင်းကြမ်းတမ်းဆိုတာပြောဆိုပြီးတော့နှိပ်စက်စော်ကားတာတွေရှိတယ်ဒါလည်းမကောင်းစီးပွားရေးနဲ့ပတ်သက်ပြီးတော့ဟလာစော်ကားတာတွေနှိပ်စက်တာမျိုးတွေအနိုင်ကျင့်တာတွေရှိသလိုလိမ်မိုင်းဆိုင်ရာအနိုင်ကျင့်တာတွေလည်းတွေ့လာရတာရှိပါတယ်။ဒါအပြင်အသက်ကြီးလာတဲ့အခါမှာလားတချို့မိသားစုတွေကဟိုပေလေးရကန်ထားလိုက်တယ်ပြစ်ထားလိုက်တယ်ဂယုမဆိုင်ဘူးလူကြီးတွေရဲ့လိုအပ်ချက်သူဘာတွေလိုချင်နေလဲသူတို့ဘာဖြစ်ချင်နေလဲသူတို့ဟလာအထီးကျန်ဆန်နေဆိုသူတို့နဲ့စကားအတူတူပြောပေးဖို့လိုရာလေးတွေဖြည့်ဆည်းပေးဖို့ဆိုတာကိုမိသားစုတွေကလုပ်ပြရမှာဖြစ်ပေမဲ့အဲ့လိုမလုပ်ဘဲနဲ့ဟလာပြစ်ထားတာတွေပြစ်ပယ်ထားတာမျိုးတွေအခုနောက်ပိုင်းမှာတွေ့လာရတာရှိပါတယ်။ဒီလိုပြစ်ပယ်ထားတာအပြင်စောစောပြောတဲ့ abuse လုပ်ခံရလို့နော်ခန္ဓာကိုယ်ပိုင်းဆိုင်ရာဒဏ်ရာအနာတရရတာနဲ့မကဘူးစိတ်ပိုင်းဆိုင်ရာပါဟုတ်လားအကြာကြီးကုသမှုပေးဖို့အထိဒဏ်ရာအနာတရနော်စိတ်ထဲမှာခံစားသွားရတာမျိုးတွေရှိနိုင်တယ်ဆိုတာကိုသတိထားကြရမှာဖြစ်ပါတယ်အဲ့လိုပဲအိတ်ဆက်တဲ့ပြဿနာအသက်ကြီးလာရင်အိတ်မပြောတော့ဘူးအသက်60ကျော်လာလို့ရှင်အိတ်ပြောဖို့ခဲရင်လာတယ်ပြီးလို့ရှင်အိတ်ရင်းနဲ့လည်းမကြာနိုးတာမျိုးတွေဖြစ်လာတယ်အဲ့တော့အိတ်ဆက်ခြင်းနဲ့ပတ်သက်တဲ့ပြဿနာလည်းဒါကျွန်တော်တို့စိတ်ပိုင်းဆိုင်ရာဆေးကန်းနေဘူးလာပြတဲ့အထက်မှာအသက်ကြီးတဲ့သူတွေကတော်တော်များများကိုလာပြီးတော့ကျတော့ကုသမှုခံယူကြတာရှိပါတယ်။ဘာကြောင့်လဲဆိုတော့ဟလာအိယာလည်းဝင်လို့မရအိရင်လည်းခဏခဏနိုးပြီးရင်လည်းအစောကြီးနိုးတာမျိုးတွေလည်းရှိနေတယ်။အစောကြီးနိုးပြီဆိုရင်တော့အစောကြီးနိုးတာရဲ့နောက်ဆက်တွဲမှာအစောကြီးနိုးတာဟာစောစောပြောတဲ့စိတ်ကြဝေဒနာရဲ့လက္ခဏာတစ်ရပ်နေနေလေဖြစ်နေနိုင်ပါတယ်။နောက်တစ်ခုကကျွန်တော်တို့တက်ကြီးပဲဟိုဒီစိတ်တက်ကြတယ်ဆိုရင်စိတ်ဒီလုံခဲ့လာတဲ့ပူပန်မှုတွေများလာတယ်ဆိုတဲ့အချိန်မှာဒီလူတွေအားလုံးကကိုယ့်ရဲ့မိသားစုကလည်းသတိမထားမိပါဘူး။ဟောသူအသက်ကြီးလို့ဒီလိုအေးအေးလေးနေတာပဲငြိမ်ငြိမ်လေးဖြစ်သွားတာပဲဆိုပြီးတော့ထင်ထက်ကြပါတယ်။အဲ့တော့အသက်ကြီးလာလို့စိတ်တက်ကြတယ်ဆိုတာကိုကိုယ့်ရဲ့မိသားစုတွေကသတိမထားမိသလိုပဲဆေးရုံဆေးခန်းကြီးသွားပြတဲ့အခါမှာလည်းဆေးရုံဆေးခန်းကြီးကခန္ဓာကိုယ်ယောဂဝေဒနာတွေကအဓိကအာယုံဆိုင်ကုပြီးတော့ဒီစိတ်ပိုင်းဆိုင်ရာဝေဒနာတွေစိတ်ပိုင်းဆိုင်ရာခံစားချက်တွေနဲ့စိတ်တက်ကြတာတွေကိုတတိမမူပြီးတာတို့ကုသမှုမပေးတာတို့ဖြစ်တတ်ပါတယ်ဒါကကျွန်တော်တို့ treatment gap လို့ခေါ်တာပေါ့အသက်ကြီးတဲ့ခါမှာယောဂပေါင်းစုံဖြစ်တယ်အဲ့ဒါလူမျိုးရေးစုပိုင်းတွေကြာဆင်းလာတယ်ကြာဆင်းလာတဲ့အပြင်လုံ့ဤကံဤတွေလုံနိုင်စွမ်းကံနိုင်စွမ်းနဲ့အရန်ကြလာတယ်ဟလာအထိမခံဘူးနည်းနည်းလေးဖြစ်တာနဲ့ဟလာလဲသွားခြင်းနဲ့နာခြင်းနဲ့ဖျားခြင်းနဲ့စသဖြင့်ဒီလူမျိုးတွေဖြစ်လာတတ်ပါတယ်အဲ့လိုဖြစ်တဲ့အပြင်ဟလာလှုပ်ရှားနိုင်စွမ်းတွေကလည်းယော့လာတယ်အဲ့လိုတွေယော့လာတဲ့အတွက်ကိုပဲပို့ပြီးတော့စီးပွားရေးလူမှုရေးနဲ့ပတ်သက်လို့တဖြည်းဖြည်းကင်းကွာလာတယ်ကင်းကွာပြီးတော့ဟလာစောစောပြောသလိုအထီးကျန်ဆန်လာရနေပြီးတော့တဖြည်းဖြည်းချင်းဒါတွေပေါ်မှာပူပန်မှုတွေဖြစ်စိတ်တွေညစ်ပြီးတော့စိတ်ရှုပ်ပြီးတော့စိတ်တက်ကြတာမျိုးတွေဖြစ်လာပါတယ်ဟလာအဲ့လိုစိတ်တက်ကြတာတွေဖြစ်လာတဲ့အတွက်ကိုပဲဟလာကျွန်တော် long term care လို့ခေါ်တဲ့နာတာရှည်ပြုစုစောင့်ရှောက်မှုတွေလိုအပ်တာမျိုးတွေရှိလာပါတယ်ဟလာဟိုခန္ဓာကိုယ်ကျန်းမာရေးကြောင့်နာတာရှည်ပြုစုဆောင်ရှောက်ဖို့လိုအပ်တာမျိုးတွေရှိသလိုစိတ်ပိုင်းဆိုင်ရာခံစားချက်တွေမျိုးစုံဖြစ်လာတဲ့အတွက်နာတာရှည်ပြုစုဆောင်ရှောက်မှုလိုအပ်တာတွေရှိလာတတ်ပါတယ်ဒီတက်ကြီးရွယ်ဟိုတွေအတွက်အထူးအနေနဲ့ဆောင်ရှောက်ပေးတဲ့ပတ်ဝန်းကျင်မျိုးတွေအများကြီးလိုနေပါပြီ
Elo mew two song shout day. La Jamayu two song shout day. Seyung Segani, Loni B. Pippa. A general Japanangama Dwalila Bure Kajaro. The Drusurin, the Giwari, be suit hare. Seyung Segani swing. Pima la let Dre Dwalu Yang, Tani Yaita Bide, Oma Jangale, Chole, Anima Pion. Jovio Lady Pion. La Lobby Tare, Macamion Lobby Tare. Aluba Twilight Diasa, La Tanzing Andora Sa Anima. Swebiro Talu Yang, Satipin, Delumu, La Tajiori, Saint B. Chomui on, no friendly pion, Lobby Tare, Seung Sigani, Mai, Pony Vipa, General Nangama, Delumu Seung Sigani, Jamai Sanchamuri, Pibu, a sea money, Kuria Sabro, Swebu, Loni Biluwe, Pyojimari. CFAM, caring for well-being.